ဘာဖြစ်သဘူဝတုဖြစ်ပါပေသောကောင်းကြီးမှုမော
ခေါ်ကြပါသည်ထိုအခါဘိဗုမတိသူမြတ်သည်သိခီမြတ်စွာဘုရားသခင်အဘုံတော်ကြီးမြတ်တော်မူလာသောမြတ်စွာဘုရားတပည့်တော်သည်တခါကယဟံပရိသတ်တို့၏အလယ်ဝဲငါရှင်တို့ငါသည်မြမတိ၌တည်ပြည့်လင်စေကြဝလာတိုက်တောင်းကိုအတန်ဖြင့်ကြားစေခြင်းကဆွမ်းနိုင်ပါသည်ဟုပြောမူသောစကားကိုဘုရားတပည့်တော်သတိထားအမှတ်ရမိပါသည်ဟုလျှောက်ထားပါသည်ထိုကံသိခိမြတ်စွာဘုရားသခင်ကဧတန္တဗျာမဏကာလောဧတန္တဗျာမဏကာလောအစရှိသည်ဖြင့်မကောင်းမှုကိုအပပြုသည်သောအချက်သာစေကြဝလာတိုက်တောင်းကိုမြမပြီးမှတည်နေ၍သင်ချင်းသာဤအတန်ဖြင့်နှံ့စေဖို့ရန်ကြားစေဖို့ရန်ယခုအခါချိန်တန်ပြီဟုတိုက်တွန်းခွန်ပြုတော်မူလပါသည်ထိုအခါဘိကုမတိသူမြတ်သည်ရှိဟုစွာစေကြဝလာတိုက်တောင်းကိုနိလသတိနာဇံဖြင့်အမောင်းအတိဖြစ်စေပါသည်မောင်းအတိစေကြဝလာတိုက်တောင်းဖြစ်ပြီးသောအခါမှစေကြဝလာတိုက်တောင်းအတွင်ဝဲရှိကြသောမြားသာသောသတ္တဝါတို့သည်ထိတ်လန့်တုန်လှုပ်ကြပါသည်ထိုအခါမှမဩဒါတာကတိနာဇံကိုဝန်းစားပြီးသူစေကြဝလာတိုက်တောင်းကိုယူဖွေးတောက်ပြောင်းလင်းပစေခဲ့ပါသည်ထိုအခါစေကြဝလာတိုက်တောင်းအတွင်ရှိသောမြားသာသောသတ္တဝါတို့သည်စိတ်စိတ်ငြိမ်းစိမ့်စွာဖြင့်တစုံတရာကိုကြားရအနုဖြင့်နားထောင်နေစေရှိပါသည်ဘုရားဘိဥမတိသူမြတ်သည်အာရမ္ပဋ္ဌနိဂမထယုံသထဗုဒ္ဓသာသနိဒုနာထမေသုနောတိနံနလကာရံဝကုံသရောယောဤမသမိန်ဓမ္မဝိနည်းအပမတောဝိဟသတိဘာဟာယသာတိသန္တာရံဒုက္ခသန္တံဂရိတတိဟုဩနလူမြမသတ္တဝါအပေါင်းတို့အင်းမြောင်သည်ကျူမိုးကျူကအင်းကိုချိုးပဲဖြည့်စည်းပြစ်တဲ့ကဲ့သို့ထို့အတူမေစုမီသောသေမင်းဤစိတ္တဖြစ်သော1500ကိလေသာတို့ကိုအကျုံးမဲ့ချိုးပဲဖြည့်စည်းခြင်းဟာအာရမ္ဘခေါ်သောဝိရိယဓာမျိုးဖြင့်အစပြို၍ကျူစာအားထုတ်ကြပါကုန်နိဂမခေါ်သောဝိရိယဓာမျိုးဖြင့်တဆင့်တိုး၍အာယုန်တို့မှထွက်မြောက်အောင်ကျူစာကြပါကုန်ပရကမခေါ်သောဝိရိယဓာမျိုးဖြင့်ဇံအဆင့်စင်မဲ့အဆင့်စင်သို့ရောက်အောင်ကြိုးကိုအားထုတ်ကြပါကုန်အမတ်မထင်အချင်းပုဂ္ဂိုလ်သည်ဓမ္မဝိနည်းအမည်ရသောဤသာသနာတော်ဝေအပမဒတရားလက်ရှိထား၍သတင်းသုံးသန်းနေပါပြီထိုပုဂ္ဂိုလ်သည်တိမ်တိုက်မှလွတ်ပြီးသောလပြီးဝန်ပါမှာဤသတ္တလောကကိုထွန်းပစေနိုင်ပါသည်ဟုစေကြဝလာတိုက်တောင်းတိုင်းကြားလောက်အောင်အဘိညာအစွမ်းဖြင့်ဤဓမ္မဒေသနာသံကိုတွန့်ခဲ့ပါသည်ဤသို့လက်လျောက်စွာပြီးသောအတိုင်းအရုဏဝတိအမိရသောဤသုတ်တံဒေသနာတော်မြတ်ကိုသာဝတိပြည့်ရဝဲညာစွာသောဓမ္မပဋိကကယံတို့ကိုအကြောင်းပြု၍အဘိညုမြတ်စွာဘုရားဟောကြားတော်မူအပ်ခဲ့ပါသည်အရှင်ဘုရား